2022ခုနှစ်ဖေဖော်ဝါရီလ26ရက်နေ့နနက်9:00ခန်းကမြောက်ကလာပါမြို့နယ်ဂါကြီးရွာကဒင်ဂီလန်တောင်လဖိတ်ဆိုင်မှာဖမ်းမိန်ပညာဒါနပရာဟိတအဖွဲ့ကဖမ်းမိန်စာကြီးတိုက်ဖွင့်ပွဲအခမ်းအနားကိုပြုလုပ်ခဲ့ပါတယ်။ အဲ့ဒီဘွဲမှာတဘာပတိကဖမ်းမိန်ပညာဒါနပရိဟိတအဖွဲ့ကိုဖွဲ့စည်းရခြင်းရဲ့ရည်ရွယ်ချက်ကိုလည်းပြောကြားခဲ့ပါတယ်။ကလေးငယ်ရေးလူဝချက်တွေကိုတပတ်တလန်းကနေပြီးတော့နိုင်ငံတော်ပြည်စည်းမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ဒီဖမ်းမိန်ပညာဒါနပရိဟိတအဖွဲ့ကိုစတဲ့သူတော်ဖွဲ့စည်းခဲ့ပါတယ်။ကျွန်တော်တို့ရဲ့ရည်ရွယ်ချက်ဟာပညာသီတာပထမပညာသီတာအဓိကလို့ဆိ
Sata Zijin, Set Dozi, Tiagano, Shochan Dinjane, Yamanang, Enijanang, yes, Set Dozi, Quachabongule, Pioja Gavare. About what he agreed on Sata Chiluchi. Set Dozi, Tiagano, Satame, I agree on Satin and Nepio. Hello, that's a little bit of money. I'm going to get a little bit of money. I don't think it. Set Dozi, Kawai, don't think it. Kawai, don't think it. ဘလောက်ရှိလဲဆိုဘတ်ဂျက်အားလို့ရစက်ကုံစက်တမ၆၀၀ရေရှိပါတယ်အဲ့ဒီချိန်မှာကျွန်တော်တို့လည်းအနေနာချင်းနိုင်ငံဖြစ်တဲ့ထိုင်းမှာဘယ်လိုတုံးလဲဆိုတော့ကျွန်တော်တို့ထိုင်းမှာစာပွဲရေးတုံးစိတ်ကဘတ်ဂျက်အားလို့ရရှိရနိုင်လို့ရှိပါတယ်စာကြီးတိုင်းဆိုတာဟာဝါရဖြန့်ချီရနေရာမဟုတ်ကြောင်းမြန်မာနိုင်ငံအတွက်လူလူအသိပညာမြင့်မားရေးအတွက်စာကြီးတိုင်းရဲ့အရေးပါတော့အခမ်းကဏ္ဍဖ
Ari Bwego, Anadi Badi Winwi, Chana Lung and Musa Didwi, Angio Pwezi Didima, Pogudwine, Sabi Lokama, Saizia, Kabyasiari, Sigazo Atayao Kejabi, Akanago, Nila Satanaima, Aumiswa Pisong Hebara, Kamya.